သူကဝါဆိုတော့ကတော့ပုံစံတစ်မျိုးပြသူကလေပထမဦးဆုံးထွက်တဲ့ကောင်ကကိုယ်နိုင်မြန်မာလဲသူကတော်တော်ရှင်းထားတယ်လေရှင်းထားတယ်ဆိုတော့သူက verse လေးတွေပဲပါတယ်သုံးဖို့ပေါ့နော်အဲ့ verse သုံးဖို့နဲ့ဆိုတော့ကျွန်တော်တို့တချင်းပိုင်းမှာတော့သူကအင်ကမပြည့်စုံဘူးလို့တော့ပြောချင်တာပေါ့သူက chorus ဆိုတော့ပါတယ်ပေါ့နော် why all လို့ကောင်းတဲ့အပိုင်းလေးပေါ့ဆိုတော့သူကတဲ့နှစ်ပေါင်းများစွာကြာတော့မှသူဒါ final ကိုသူရေးဖြစ်တယ်ပေါ့နော်ရေးဖြစ်တယ်ဆိုတော့သူကျင်တ်သွားတယ်ဆိုတော့တချင်းကကျွန်တော်ဆိုပြသွားတာပေါ့ဆိုတော့ share version တွေကတော့fast ကြီးပဲဆိုသွားတယ်အခုနာမည်ကြီးရသွားတော့ဗျာဟိုသူတို့ဆိုလို့ကောင်းတဲ့အပိုက်ကလေးရှိတယ်လေအဲတိုင်းရှိခွင်းမိုင်းညဆိုင်မမောင်းကြီးချေမိုးချိန်နဲ့တဲ့တဲ့ကြားတယ်ဝါစုရဲ့မိုးကရင်တုံးကတိုင်ရောနေပြီခွဲလွမ်းနေဝါစုရဲ့အဲ့အပိုက်ကိုသူတို့ဆိုလို့အရင်ကောင်းအောင်လေအဲ့ဒါကြောင့်လည်းဒီရှင်ကပေါက်တာဆိုတော့သူကအဲ့ဒါကိုကျွန်တော် version မှာတော့ထည့်ထားလိုက်တာပေါ့နော်ထည့်ထားတော့ကျွန်တော်ကလည်းတန်ကောင်းစွာနဲ့စုပ်ဝင်ရတဲ့အတွက်ဟိုဒီရှင်ပြန်ပြီးတော့ popular ဖြစ်လာတယ်လို့ကျွန်တော်မြင်တာပေါ့နော်အဲပို့ပြီးနာမည်ကြီးတာကျွန်တော်ထွက်ပြီး6နှစ်လောက်ထိရဘာမှတော့ဒီလောက်ကြီး popular မဖြစ်ဘူးဗျဒါတို့ဘာလို့လဲဆိုတော့ July August လောက်ဆိုရင် CDF တို့ကတော့ပုံမှန်လွှင့်ပြီးတယ်ဘာလို့ကျွန်တော်ကတို့အဖွဲ့လက်ဆောင်ပေးထားတယ်လေနောက်လွှင့်ခွင့်ပေးထားတော့ပေးထားခါကျတော့တို့လွှင့်တော့ဒီတဲ့ပေါပေါတော့နာမည်ကြီးဒါပေမဲ့တကယ်တမ်းအရန်ပေါက်သွားတာတော့ကျွန်တော်ထင်တယ်အဲ့ခုနကတော့ဗီဒီယိုအဖွေကြောင့်ပါကျွန်တော်လည်းတခါတော့ပြောပြီးပြီတစ်ဆောက်ဆောင်နတ်သမီးဆိုတဲ့ဗီဒီယိုအဖွေလေးကိုဆိုင်းဆိုင်းကမ်းလိုက်နဲ့အဲ့ဟိုအင်ဒရာကြောင့်တော့ထုတ်လိုက်တယ်ထုတ်လိုက်တဲ့အချိန်မှာသူက background music နေနဲ့ပါတယ်ဗျာသူတို့ကာရာအိုကေတွားကြရင်လည်းပျော်ကြတဲ့အခန်းလေးကျွန်တော်မှတ်မိတယ် stage ပေါ်မှာတက်ပြီး line ဆိုင်းဆိုင်းလို့ဆိုပြီးပျော်ကြတယ်ဗျာဆိုတော့အဲ့မှာပါသွားတော့လူတွေကဆိုင်းဆိုင်းပရိသတ်ကဟာဒီတချင်းလေးကောင်းတယ်ပေါ့နော်ဆိုင်းဆိုင်းဆိုတာလားမသိဘူးဆိုရင်နောက်ထောင်ပြကြတယ်ဗျာအဲ့တော့မှအာဒါရာစုထဲမှာပါတယ်ဝါဆိုဆိုပြီးတော့ပေါက်သွားတာလို့တော့ပို့ပြီးတော့ဟိုကြိတ်ဆုံးသွားတယ်ပေါ့နော်အဲ့ဒါသူ့ကြောင့်ပဲဖြစ်သွားတယ်လို့ကျွန်တော်ထင်ပါဆောင်းညရဲ့မကုံဆုံးနေရင်ဂစ်တာကိုင်းကတည်ဆိုရင်အတွေးများရဲ့အဆောင်မတဝဲဝဲလေမနေဝေးတည်ပါစေအဆောင်သူရဲ့ကျွန်တော်တို့ဆိုင်မှာအဲ့ခက်ကဗျာမသချင်းများလို့မောင်သချင်းများလို့ကိုကိုသချင်းများလို့အဲ့လိုမျိုးအဖွဲလိုက်တွေ selection တွေထုတ်တယ်ဗျာထုတ်တဲ့အခါမှာအဆောင်သချင်းများဆိုတာတက်တက်ထွက်ကျွန်တော်တို့ကစုရတာပေါ့နော်အဆောင်သချင်းတွေဆိုအမအဆောင်သူအဆောင်သူတွေသချင်းရှိတယ်အောင်းနိုင်သချင်းရှိတယ်နောက်တော့မောင်တီရီမေရှိတယ်နောက်ကပေါ့တိနေထုံလို့ဆိုပါတယ်မလာဆောင်ကိုမောင်မလာဘူးလို့ပေါ့အဲ့လိုမျိုးကြီးကြားတဲ့မှာသူကကျွန်တော်တို့ရေးတာနံပါတ်1အဆောင်သူမနေဘူးကျွန်တော်အားလုံးကြိုက်ကြတယ်တော့တီးလို့လည်းလွယ်တယ်ဆိုဒီတချင်းကိုအဲ့20ဦးတည်းအောင်မျိုးထုတ်ထွက်ခဲ့ရကျွန်တော်တို့ကကြိုက်တယ်နံပါတ်1ရွေးချယ်မှုပေါ့ဒါပေမဲ့နေ့20လောက်ကြာတော့ပြန်ဆိုရဲလို့တအားမတွေ့ဘူးပြောအခုတည်းကကျွန်တော်ရှာကြည့်တယ်ရှာကြည့်တော့သူတယောက်ပဲရှိတယ်ဆိုတော့ပြန်ဆိုရင်တော့နေ့20ဆိုတော့လဲတိတ်တော့လဲအပြောမခံရဘူးဆိုပြီးတော့နောက်ကျွန်တော်လည်းအရင်ကြိုက်တယ်ပြောပုံစံလေးကိုလည်းကျွန်တော်ကအဲ့အဆောင်ရှိမှတီးတဲ့ပုံစံဂီတာလေးနဲ့အရင်စာတာပေါ့နော်သူ original မှာတော့အဲ့လိုမဟုတ်ဘူးအဲ့လိုလေးကျွန်တော်ဖန်တီးထားတယ်အဆောင်မှာဂီတာတီးကျွန်တော်လေးရာသိပြောအဆောင်သူမနေဝေကျွန်တော်တချင်းကချပါလေအဆောင်သူရေချစ်တဲ့နေဝေရေခံစားချက်ဒီများကိုသာနာစင်ပါကျွန်တော်က80 90ခုနှစ်ကဂီတာမှာပဲကျွန်တော်ခုံမင်းတယ်အဲ့ထဲမှာပဲကျွန်တော်ကြံခဲ့တယ်ပေါ့ဗျာဒီဘက်အစ်စ်တွေကိုကျွန်တော်တို့တိတ်မလုပ်ဖြစ်ဘူးပေါ့နော်မလုပ်ဖြစ်တဲ့အခါကျတော့ဒါလေးကိုအဲပရိသတ်တော်နည်းမယ်ဒါပေမဲ့ငါအာတိတလေးရှိတယ်ဆိုပြီးကျွန်တော်ဆက်ဖို့တွင်းပြတယ်အခုတွင်းပြီးတော့ကျွန်တော်တို့ဟာမိုနီထပ်ရတယ်ဗျာ missing ဆွဲရတယ်တော့သူ့ကိုလုတ်ချရတယ်အများကြီးပေါ့ပြီးသွားပြီးတော့မှ missing ပြီးပြီဆိုတော့မှကျွန်တော်တို့က MTV ရိုက်တာပေါ့နော်အခုတော့သူတို့အခေါ်တော့ MV ပေါ့နော် music video ရိုက်ရတယ်ဆိုတော့ကျွန်တော်သုံးဖို့ရိုက်ဖြစ်ပါတယ်ရိုက်ဖြစ်သွားတဲ့အခါကျတော့ဒီသုံးဖို့ကျွန်တော်မကြခင်မှာတင်မယ်ပေါ့နော်ကျွန်တော်ကပေါ့ဒါကျွန်တော်ပထမ3ခွေထွက်ပြီးသွားပြီပထမ2ခွေက2006 and 2008ကထွက်ပြီးပြီးတော့တော်တော်ခြားသွားပြီးမှ2019ကျောင်းမှာကျွန်တော်တတိယခွေထွက်တယ်အဲ့ကောင်ကတော့ online kit ဆိုတော့လေကျွန်တော်တိတ်မတင်ပြဘူးတပုတ်နှစ်ပုတ်လောက်ပဲကျွန်တော်တင်ပြီးပြီးတော့ဒီတိုင်းပဲပြီးသွားတယ်ပေါ့နော်အဲ့ဒါနဲ့အခုစရုပ်တော့အခွေကိုကျွန်တော်ထပ်လုပ်တယ်စရုပ်တော့အခွေမှာတချင်း10ပုတ်ပါတယ်သူ့ကိုကျွန်တော်က80 80 90အမှတ်100ဆိုပြီးပေးထားတာပေါ့ဆိုတော့အဲ့လိုအမတ်တရဆိုတော့ပြန်ဆိုတေးလားဆိုတော့လေအကုန်လုံးတော့မဟုတ်ဘူးညာ80 80 90ကြားထဲမှာလူမသိသူမသိဖြစ်သွားခဲ့ပြီးတော့ထပ်သွားခဲ့တဲ့တချို့တချင်းလေးတွေကိုကျွန်တော်ကြိုက်တဲ့အတွက်ကျွန်တော်ပြန်ထည့်တယ်တချို့ကြတော့အစ်စ်တွေပေါ့နော်ဟိုးလုံးတွေကကျွန်တော်တို့အခွင့်ရေးခဲ့ပြီးတော့မှ
မဆိုပြီးမသွင်းပြီးမထုတ်ဖြစ်တာလေးတွေကိုကျွန်တော်ပြန်ပြီးတော့တူးဖော်တာပေါ့။ဘာဖြစ်လို့လဲဆိုတော့ကျွန်တော်က80 80 90ခုနှစ်ကဂီတမှာပဲကျွန်တော်ခုံမင်းတယ်။အဲ့ထဲမှာပဲကျွန်တော်ကြံခဲ့တယ်ပေါ့ဗျ။ဒီဘက်အစ်စ်တွေကိုကျွန်တော်တို့တိတ်မလုတ်ဖြစ်ဘူးပေါ့နော်။မလုတ်ဖြစ်တဲ့အခါကျတော့ဒါလေးကိုအဲပရိသတ်တော်နည်းမယ်ဒါပေမဲ့ငါအတိတလေးရှိတယ်ဆိုပြီးကျွန်တော်ဆက်ဖို့သွင်းဖြစ်တယ်။အခုသွင်းပြီးတော့ကျွန်တော်တို့ဟာမိုနီထပ်ရတယ်ဗျာ missing ဆွဲရတယ်တို့လုတ်ချရတယ်အများကြီးပေါ့ပြီးသွားပြီးတော့မှ missing ပြီးပြီဆိုတော့မှကျွန်တော်တို့က MTV ရိုက်တာပေါ့နော်အခုတော့တို့ခေါ်တော့ MV ပေါ့နော် music video ရိုက်ရတယ်ဆိုတော့ကျွန်တော်သုံးဖို့ရိုက်ဖြစ်ပါတယ်ရိုက်ဖြစ်သွားတဲ့အခါကျတော့ဒီသုံးဖို့ကျွန်တော်မကြခင်မှာတင်မယ်ပေါ့နော်ဆိုတော့မီဒီယာကိုကျွန်တော်အသိပေးရအားကိုးတယ်ပေါ့နော်အဲ့လိုသဘောမျိုးနဲ့ကျွန်တော်ပြေဆုံးအဲ့တဘုတ်ကထွက်သွားပြီခင်ဗျာငါကကျွန်တော်ပြောရင်2019ကတတရအေဗန်ရဲ့တိုက်တယ်ဗျတော့နတ်သက်ကျွေနတ်သမီးမေးဆိုအခုကပေါ့ YouTube မှာရှာရင်တွေ့ပါတယ်ခင်ဗျာအဲ့ကျွန်တော် legacy ကနေပြီးတော့ထုတ်ထားတယ်အဲ့တဘုတ်ထွက်တယ်သူလည်းမဆိုးပါဘူးဗျဟိုကောင်းပါတယ်ပေါ့နော်ဒါပေမဲ့ဟိုဟိုလိုမျိုးလိုပေါက်သွားတာမျိုးတော့လည်းမဟုတ်ဘူးပေါ့နော်အခုဒီသုံးဘုတ်ထဲမှာကျတော့ကျွန်တော်ကြိုက်တာကအဆောင်သူမနှင်းဝေဆိုတဲ့ချင်းလေးကိုကျွန်တော်ကြိုက်တယ်တော်တော့ကျွန်တော်တို့80 90ခုနှစ်တည်းမှာကျွန်တော်တို့ဂီတာလေးနဲ့လူငယ်လေးတွေအားကြီးအဆောင်တွေမှာတော်ပြီးတော့ဘောကိုချစ်တဲ့သူကိုတော်ဆုပ်ပြတဲ့ဟာလေးကိုပူဇော်ပြုတော့ကျွန်တော်တက်တော့အဲ့ဒါတွေကိုကြိုက်တယ်ရှိပါလိမ့်မယ်ဘာဖြစ်လို့လဲဆိုတော့ကြောင်းသားရှိမယ်အဆောင်ရှိမယ်အဆောင်ကကောင်မလေးကိုလာပိုးတဲ့လူရှိမယ်ဘောနော်ဒါတွေကတော့ခက်အဆက်ဆိုတော့ရှိနေမှာပဲနေရာဒေသလေးတွေပဲလွဲသွားမှာဆိုတော့ဒီတချင်းလေးကိုကျွန်တော်ကတော့အဲ့တုံးကပုံမှန်လေးကိုပဲပြန်ယူထားတာပေါ့နော်ဒီဒီချင်းအကြောင်းကိုလင်းနေလေးပြောချင်တယ်ဗျာပြောချင်တယ်ဆိုတော့အဆောင်သူမနှင်းဝေဆိုတော့မနှင်းဝေဆိုတဲ့ကောင်မလေးအကြောင်းဆိုတာပေါ့နော်ဆိုတဲ့အခါကျတော့သူ့ကိုအရင်ဆုံးဆိုထားတဲ့လူကအောင်မျိုးထုတ်ဗျာအောင်မျိုးထုတ်ကလွန်ခဲ့20လောက်ကဆိုခဲ့တာနားဆင်ပါလားမရယ်ဆိုတဲ့အခွေထဲမှာပါတယ်ဒါပေမဲ့ရေးတဲ့သူကပတိန်ကဗျာကျွန်တော်တို့ပတိန်ကပေါ့နော်ကိုတင်ဆိုးဆိုရေးတယ်ဆိုတော့လူမသိသူမသိသူ့ကိုကာပါလဲပြန်မဆိုကြဘူးဗျာဘယ်သူမှဘာလို့မဆိုလဲတော့ကျွန်တော်မသိဘူးเนาะဒီဘက်ခင်မှာတချင်းကောင်းရင်တော့ဆိုကြတာများပါတယ်ဆိုတော့ဒီကောင်လေးကြံခဲ့တော့ကျွန်တော်ကဒါလေးကိုငါခံစားရတဲ့အတိုင်းလေးတီးဆိုမယ်ပေါ့ဗျာเนาะအဲ့လိုမျိုးစဉ်းစားပြီးရဲ့အခါကျတော့သူ့ဆက်ပြောရတာပေါ့เนาะကျွန်တော်လိုက်ရှာလိုက်ရှာတော်တော်ကဲ့ကဲရှာတယ်ဘာလို့ဆိုနာမည်ကြီးတေးလဲမဟုတ်ဘူးလေဆိုတော့ကျွန်တော်ပတိမှာကျွန်တော်ညီတယောက်ကိုလိုက်ရှာခိုင်းတော့တွေ့သွားတယ်တွေ့တော့တော့သူနဲ့စကားပြောဖြစ်တယ်ကျွန်တော်တို့ငွေကြေးကြတော့တွေ့သွားပြီလေဘိုင်ပါတွေပါတွေကနေကျွန်တော်စကားပြောတယ်အခုကျွန်တော်ဒီလိုလေးလုပ်ရှင်တယ်ဒီပုံစံလေးတော့တွက်ရတယ်ငါကြီးခွင့်ပြုတယ်ပါညာဆိုကျွန်တော်ညံပူတော်ကားတွေပဲပေးပြီးတော့အဲ့လိုခွင့်ပြုချက်လေးယူပြီးတော့မှကျွန်တော်အခုလည်းရိုက်တာပါခင်ဗျာနော်ဆိုတော့အဲ့မှာကျတော့မနှင်းဝေကအဓိကဖြစ်သွားတာပါနော်မနှင်းဝေအကြောင်းလေးကိုကျွန်တော်ရေးချင်တော့အခုမနှင်းဝေကဘယ်သူလဲဘယ်ရလဲနေတော့ပြောခွင့်ရှိတာပါနော်အဲ့လိုလေးဒီလည်းတော့သူကပြောတယ်အဲနဲ့ကျွန်တော်ကတော့ရန်ကုန်ကလို့ထင်တာပေါ့နော်ကျွန်တော်ရန်ကုန်အဆောင်လေးဆိုတော့ရာဇူးလိုတို့မှာအဲ့လိုမျိုးရှိတယ်။မဟုတ်ရတယ်အဲ့ဒါဘကိုးပါဗျာတူကလည်းပြောတယ်ဗကိုးကလို့ပြောပြီးသွားပြီးတော့သူကပတိတ်အဆောင်လေးမှာလည်းဆိုတယ်တဲ့သူတချင်ဟုတ်တဲ့ဆိုပြီးတော့မှဒါအောင်မျိုးတို့လက်ထက်ရောက်သွားတဲ့အခါကျတော့ရန်ကုန်အဆောင်လေးမှာဆိုပြစ်သွားတာပေါ့ဆိုတော့သုံးခုသလုံးတက်ဆိုင်နေတာပေါ့နော်ကျွန်တော်ကတော့ရန်ကုန်အဆောင်ကိုပဲဆိုတာများတော့အိတ်ခံစားချက်လေးကိုပဲကျွန်တော်ထည့်တယ်အဲ MTV ရိုက်တဲ့အခါကျတော့အဲ့ဒါမျိုးကိုပဲကျွန်တော်ကြိုက်ဖြစ်ပုံများတယ်ပေါ့နော်အဆောင်မှနေတဲ့ကောင်မလေးတယောက်ကိုရိုးရိုးလေးပါပဲကောင်လေးတယောက်ကတော်ပြီးကျွေးဒါပေမဲ့သူတို့မစုံမိကြဘူးပေါ့နော်မလို့ကွဲသွားကြတယ်ဆိုတော့ကောင်မလေးလေးတော့ပါတော့တချင်ရတော့အဲ့နေ့20ရပါဗျာသူကအဲ့လိုအဲ့ခွေထွက်လိုက်တယ်ထွက်လိုက်တဲ့ကောင်မကျွန်တော်ဒေးတန်ငယ်လုပ်နေတာပေါ့နော်ကျွန်တော် Lazy Club DY နဲ့ကျွန်တော်ထောင်ခဲ့တယ်ကျွန်တော် 93 မှာကျွန်တော်စထောင်တာပေါ့နော်ပြီးသွားပြီးတော့ကျွန်တော်က 94 မှာ Play Down မှာပင်စတေကဒေးတန်သွေးဆိုပြီးကျွန်တော်တီးတန်သွင်းဖွင့်ပြီးတော့တိထုတ်လို့ရေလုတ်ခဲ့တယ်တိထုတ်လို့ရကျွန်တော်6ခွေတော့ထုတ်ဖြစ်တယ်အင်္ဂလိပ်ခွေရတော့အများကြီးထွက်တယ်ဗျာနော်အဲ့လိုထွက်ပြီးတော့ကျွန်တော်တို့စိုင်မှာအဲ့ခက်ကဗျာမသချင်းများလို့မောင်သချင်းများလို့ကိုကိုသချင်းများလို့အဲ့လိုမျိုးဖွဲ့လိုက်ဒီ selection တွေထုတ်တယ်ဗျာထုတ်တဲ့အခါမှာအဆောင်သချင်းများဆိုတာတက်တက်ထွက်တယ်ကျွန်တော်တို့ကစုရတာဗျာနော်အဆောင်သချင်းတွေဆိုတော့အမအဆောင်သူအဆောင်သူတွေသချင်းရှိတယ်အွန်လိုင်းသချင်းရှိတယ်နော်နော်မောင်တီဗီမေးရှိတယ်နောက်ကပေါ့တင်းနေထုံလို့ဆိုပါရဲမလာဆောင်မောင်မလာဘူးလို့ပေါ့အဲ့မျိုးကြီးကြားထဲမှာသူကကျွန်တော်တို့ရွေးရနံပါတ်1အဆောင်သူမနေဘူးကျွန်တော်အားလုံးကြိုက်ကြတယ်တော့တီးလို့လဲလွယ်တယ်ဗျဆိုတော့ဒီသချင်းကိုအဲ့20ဦးတည်းအောင်မျိုးထုတ်ထွက်ခဲ့ကျွန်တော်တို့ကကြိုက်တယ်နံပါတ်1ရွေးချယ်မှုပေါ့ဒါပေမဲ့နေ့20လောက်ကြာတော့ပြန်ဆိုရဲလူတအားမတွေ့ဘူးဗျအခုတည်းကကျွန်တော်ရှာကြည့်တယ်ရှာကြည့်တော့သူတယောက်ပဲရှိတယ်ဆိုတော့ပြန်ဆိုရင်တော့နေ့20ဆိုတော့လဲတိတ်တော့လဲအပြောမခံရတော့ဘူးဆိုပြီးတော့နောက်ကျွန်တော်လည်းအရန်ကြိုက်တယ်ဗျာပုံစံလေးကိုလည်းကျွန်တော်ကအဆောင်ရှိမှတီးတဲ့ပုံစံဂီတာလေးနဲ့အရင်စတာပေါ့နော်သူ original မှာတော့အဲ့လိုမဟုတ်ဘူးအဲ့လိုလေးကျွန်တော်ဖန်တီးထားတယ်ဟုတ်တယ်အလံဝေးတော့ကျွန်တော်ကဖွင့်ပြတယ်ပေါ့နော်ဖွင့်ပြတော့အဲကျွန်တော်တို့40 50တန်းနေရတော့အကုန်ကြိုက်တယ်ဗျာဟာဒီသင်းရောင်းကောင်းတယ်ငါတို့မကြောက်ဘူးပေါ့နော်
ကလေးကိုဖွင့်ပြတော့ကြတော့သူတို့တော့တိတ်ခံစားမိနိုင်မလဲမထင်ဘူးပြ။ဒါပေမဲ့ MPP မှာထည့်ပေးလိုက်ရင်တော့စိုက်သွားနိုင်တယ်ပေါ့။ဒါကတော့လူတိုင်းမှာခံစားချက်ရှိတယ်လीเนาะ။ကိုချစ်တဲ့လူအချင်းလေးတော့ဆိုပြခြင်းနဲ့ခံစားချက်ရှိရဲဆိုတော့လေ။အဲ့လိုမျိုး။ तू ကတော့ဟိုနှင်းဝေဆိုတဲ့ကောင်မလေးရဲ့နောက်ပြီးတော့ဆောင်းလွင်းမှာစူထားတာဆိုတော့ကျွန်တော်အခုကဆောင်းလွင်းရောက်ခံနေပြီဆိုတော့အချင်းပြီးကျွန်တော်ထုတ်ဖို့ကြိုးစားတာပါဒါပါပဲ။เนาะအဓိကတော့အဲ MPP ကိုရိုက်တယ်ဆိုတာလေ။ဟုတ်ကဲ့။ตัวดีโลก็โหเปลี่ยนโซราได้อย่างมากเลยครับมากแต่คาจ้ะတော့โหตะหยอกล่ะแล้วถ้าเว้ยตะหยอกล่ะแล้วเว้ย10ก๊อกหลอกจ้ะတော့ดูดิเลยปริตัตเลยอีราบ่ครับอีราบ่ดาใบแม้อกุคิก็ไอ้หลูโซတော့ลานจองเนเนลีลွယ်บ่ลุติบีดาตะชิ้นโหเปลี่ยนโซได้คาจ้ะครับโหเนอาไซท์โทอ่ะเน่ดิติบีดาโซတော့ดาใบแม้หน้าท่องจี้มั้ยอาอาชีพมีมะมีပြောจ้ะล่ะบ่เนี่ยดูมือเวบานน่ะนี่ရှိတယ်ကျွန်တော်จ้ะတော့ยังจ่าว่ะอยู่ตรงนั้นแล้วไม่สู้อูโซတော့เนเน่อเปาะลุ่มเลยโทนน่ะบ่เนาะอ่าดีกว่า2จ่ายีมาลุ่ดตาเว้ยเออดาใบแม้ชื่ออ่ะก้องแต่ไม่ก้องเนาะเวบันเจงนี่ก็รอชื่อมาบ่เนาะだからเราก็คิดเนี่ยไก่อ๋อเนี่ยกู้ขันษาจัดไดนี่เว้ยเราผ่านดีอ่ะดาวเว้ยเราสู้กินน่ะว่ะเนาะโหตะชาจี้ๆมาว่าเราไม่เปาะว่ะโอเคโอเคดาซ้อมยาดีบ่ซ้อมยาดีมากอมมาเลตะสู้ปะจินสู้ลูกก้องเลยบ่เนาะตู้สาตาลีเดมาเปียโหเมฆลีท่องลูบดินหม่อมมาจูส่องงานนี้ส่องดูเยเมฆลีท่องลูบดินหม่อมมาสะซาซาลีเนี่ยลุงยันๆนี่ก็ฉิเสียอะนี่ล่ะเนาะสู้ไอ้หลุมนี้ป่ะเราคิดกับกันดาเสร็จป่ะเนาะกูฉิตูโหตื่นซาล่ะนี่เราก็တော့ใจเลยจ้ะเราอ่ะดีกองกูเรากู20อลุลงนี่ในกาลนี้เป็นเลยมาตวนเลยสู้นี่ล่ะเว้ยกูอ่ะတော့อแงนั้นတော့สู้เลยป่ะเนาะสู้ไปได้ตะชินนี่ป่ะเนาะสู้ตะชินตะบุกสู้ล่ะกูโหไรงก็ไม่จักขณะสู้จริงได้ชิมาဒီတခြင်းကကောင်းတယ်လို့ကျွန်တော်ကတော့သတ်မှတ်တာပေါ့နော်ဆိုပြီးဘယ်သူမှလည်းနားမထောင်ရင်ဘယ်သူမှလည်းမဆိုချင်ဘူးဆိုတော့လက်ဖာဖြစ်သွားတာပေါ့နော်အဲ့ဒီတော့ဘယ်သူမှဟုတ်ကဲ့ तू ကဘွားဆိုတော့တော့ပုံစံတစ်မျိုးပြ तू ကလေပထမအဦးထွက်တဲ့ကောင်ကကိုယ်နိုင်မြန်မာလဲ तू ကတော်တော်ရှင်းထားရတယ်လीရှင်းထားရဆိုတော့ तू verse လေးတွေပဲပါတယ်သုံးဖို့ပေါ့နော်အဲ့ဒီ verse သုံးဖို့ ਨੇ ဆိုတော့ကျွန်တော်တို့တခြင်းပိုင်းမှာတော့ तू အင်္ဂါမပြည့်စုံလို့တော့ तू ပြောချင်တာပေါ့ correct ဆိုတော့ပါတယ်ပေါ့နော် why ပေါ်လို့ကောင်းတဲ့အပိုက်ကလေးပေါ့ဆိုတော့ तू ကတဲ့နှစ်ပေါင်းများဆိုတာကြာတော့မှตุ๊ดาไฟนอลคือตุ๊ยีผิดเลยป่ะเนาะยีผิดเลยสอตุ๊เจนัดตัวได้สอเนี่ยตะฉินก็จนสู้ไปตัวละป่ะสอ6เวอร์ชั่นนี่ก็တော့ verse นี้ไปสู้ตัวได้อะกูนัมเบอร์จี้เลยสอเราเปียโหตรุสู้ลูกกองในอไปคลีชื่อเลยไอ้ตายสิควินไมนิวไซน์มามองอีเชโมเชนนั้นเตะๆจ้าเลยวาซูเยโมก็เย็นตรงก็ตันยอหนีบีกวยล้วนในวาซูเยไอ้อไปกูตรุสู้ลูกยังกองละအဲ့ဒါကြောင့်လေဒီရှင်ကပေါက်တာဆိုတော့သူကအဲ့ဒါကိုကျွန်တော် version မှာတော့ထည့်ထားလိုက်တာပေါ့နော်ထည့်ထားတော့ကျွန်တော်ကလည်းကံကောင်းစွာနဲ့စုပ်ဝင်ရတဲ့အတွက်ကိုဒီရှင်ပြန်ပြီးတော့ popular ဖြစ်လာတယ်လို့ကျွန်တော်မြင်တာပေါ့နော်ဒါအဲပို့ပြီးနာမည်ကြီးတော့ကျွန်တော်ထွက်ပြီး6နှစ်လောက်ထိရဘာမှတော့ဒီလောက်ကြီး popular မဖြစ်ဘူးဗျဒါတို့တို့ဘာလို့လဲဆိုတော့ July August လောက်ဆိုရင် CDFN တို့ကတော့ပုံမှန်လွှင့်ပြီးတယ်ဘာလို့ကျွန်တော်ကတို့တို့အဖွဲ့လက်ဆောင်ပေးထားတယ်လေနောက်လွှင့်ခွင့်ပေးထားတော့ပေးထားခါကျတော့တို့လွှင့်တော့เดเดป๊าป๊าတော့နာမည်ကြီးဒါပေမဲ့တကယ်တမ်းအရန်ပေါက်သွားတာတော့ကျွန်တော်ထင်တယ်အဲ့ခုနကတော့ဗီဒီယိုအဖွေကြောင့်ပါကျွန်တော်လည်းတခါတော့ပြောပြီးပြီတစ္ဆောက်ဆောင်နတ်သမီးဆိုတဲ့ဗီဒီယိုအဖွေလေးကိုဆိုင်းဆိုင်းကမ်းလိုက်နေအဲ့ဟိုအင်ဒရာကြောင့်တော့ထုတ်လိုက်တယ်ထုတ်လိုက်တဲ့ထဲမှာသူက background music နေနဲ့ပါတယ်ဗျာသူတို့ကာရောဂီတွားကြရတဲ့ပျော်ကြတဲ့အခန်းလေးကျွန်တော်မှတ်မိတယ် stage ပေါ်မှာတက်ပြီး line ဆိုင်းဆိုင်းလို့ဆိုပြီးပျော်ကြတာဗျာဆိုတော့အဲ့မှာပါသွားတော့လူတွေကဆိုင်းဆိုင်းပြေးတော့ဟာဒီတချင်းလေးကောင်းတယ်ပေါ့နော်ဆိုင်းဆိုင်းဆိုတာလားမသိဘူးဆိုရင်နောက်ထောင်ပြေးကြတယ်ဗျာအဲ့တော့မှအာဒါရာစုထဲမှာပါတယ်ဝါစုဆိုပြီးတော့ပေါက်သွားတာလို့တော့ပို့ပြီးတော့ဟိုကြိတ်ဆုံးသွားတယ်ပေါ့နော်အဲ့ဒါသူ့ကြောင့်ပဲဖြစ်သွားတယ်လို့ကျွန်တော်ထင်ပါတယ်သူတို့တော်တော်များများဆိုကြတော့အဲ့လိုဆိုကြတယ်ဆိုကြတဲ့အခါကျတော့နောက်ဆုံးတစ်ခုကျွန်တော်သတိထားမယ်ကျွန်တော်လိုက်နာထောင်ပါတယ်ကောင်းပါတယ်အကုန်လုံးသူ့အနေနဲ့သူဒီတချင်းကဘယ်သူဆိုဆိုကောင်းတယ်ဗျာအမှန်တိုင်းပြောရအောင်ဘယ်သူဆိုဆိုကောင်းတယ်ဆိုတော့အဲ့မှာနာထောင်လိုက်တော့ကျွန်တော်သဘောကျတဲ့အပိုက်တစ်ပိုက်ရှိတယ်မထည့်ထားတာပေါ့ကျွန်တော်မထည့်ထားတာဗာလဲဆိုတော့ပတင်းပေါက်ကလှမ်းကြည့်လိုက်ရင်တဲ့ခရီးပင်မှာရေဆိုလို့မိုးခိုနေကြတယ်ပြန်နေတယ်မိုးမိတဲ့ငှက်တွေဆိုအပိုက်ကလေးတခုပါတယ်ဗျအဲ့ဒါကျွန်တော်ဆိုရတဲ့အထဲမှာမပါတော့နောက်ဆုံးပြန်ဆိုတဲ့ခြားခြားသူတို့ကလည်းကျွန်တော်နဲ့မတူချင်ဘူးပေါ့နော်မတူချင်တော့ပြောင်းတော့အဲ့တပိုက်ကလေးကိုပြန်ထည့်ပြီးတော့တခြားတပိုက်ကလေးပြန်ထုတ်ထားပြီးဆိုထားတဲ့ version လေးတခုရှိတယ်သူလည်းကောင်းတယ်ပေါ့နော်အဲ့လိုလေသူတို့ကဒီလိုဗျသူတို့ထွက်တော့ကျွန်တော်သိတယ်ဘာလို့ကျွန်တော်ရေးတဲ့ကျွန်တော်ဆိုတဲ့အခါမှာကျွန်တော်အောက်မှာရေးပေးထားတယ်ဒါကမူရင်းဆိုရှင်ဒီအဲတန်တရာအစဉ်ဆက်ထဲမှာပါတဲ့ကိုမိုးသက်တင်ရဲ့ဟိုဆိုတခြင်းပါတယ်ပေါ့ဒါပေမဲ့အကုန်လုံးတော့မတူဘူးပေါ့နော်ကျွန်တော်အဲ့ဒါတော့ရှင်းပြလိုက်တယ်ဒါပေမဲ့အဲ့ရှိမှကျွန်တော်မှတ်မိတဲ့လောက်ကအဲမိုးသက်တင်အရင်ဆိုတာကတီလဗျာတကယ်ကတီလဆိုတာကတော်တော်တခြင်းကောင်းတော်တော်များများသူဆိုတာကိုတီလကိုတီလကတိန်းထားမှလားလို့
เนาะไอ้หัวบ่เนาะมีโมโมทะชินบ่เนาะโมโมฉะไล่ตาเลยซอแล้วตูสู้เลยพี่รอวาซวยไอ้ตริยาก็แล้วตูสู้ล่ะเปียตูสู้พี่มากูโมตะติ๋นสู้เลยกูโมตะติ๋นสู้พี่มามามาอีสู้เลยจนหมั่มีอ่ะเปียล่ะนี่ตั๋วยามๆชิ่มมา4รอบแล้วพี่ออกมาจนก็อันนี้ยังจ่าตัวพี่มาจน2006สู้เหรอเปียหัวเราชื่อตัวมั้ยเอ12นิดรอบจ่าจ่าจ่าพี่มาจนสู้เลยจน2006มาสู้พี่ว่าတော့2นิดรอบจ่าတော့มันดลียะสู้ยินเลยสู้พี่เอแท้สู้พี่แล้วตรุပြောเลยนายเมียมาก็ပြောเลยเอแท้ก็สู้มั้ยลูกพี่ไล่เลยเอแท้พี่ว่าพี่โกโซสู้แล้วนี่เดียวถั่วดีเลยเปียပြီးွားပြီးရဒီဘက်မှာစူးစမ်းတာထုံးလို့ပါတော့ဗျာအများကြီးပဲပေါ်လာတာပေါ့နော်အရင်လုံးက2နှစ်လောက်ကတော့ကျွန်တော်ဆုထက်လိုက်လာပါလားကျွန်တော်ဆိုတာကြားလိုက်တယ်ဗျာဒါပေမဲ့တကယ်တမ်းပေါက်တာကကျတော့ YouTube မှာဟိုပါလေရန်တိုင်ဆိုတဲ့ကောင်လေးတယောက်ရှိရလေသူကဂီတာလေးနဲ့ပလက်ကင်လေးနဲ့ပဲသူဆိုတော့သူကတော့အပေါက်ဆုံးပဲဗျာဒါပေမဲ့ तू ကတင်ကားစားတော့ကျွန်တော်တွေးလိုက်တယ်ကိုရောင်စုရဲ့ဟိုပါဘူးလေကျွန်တော်ကြိုက်လို့ပြန်ဆိုပြစီဆိုပြီး तू ကတင်တယ်ပေါ့နော် तू ကတော့ view ကတော်တော်များတယ်ကျွန်တော်အခုတော့တန်းချီလာမသိဘူးနော်ဒါတော့သူတို့online အောင်မြင်မှုလေးတွေပေါ့နော် YouTube တုံးတဲ့အကျိုးကြီးဆိုကျွန်တော်ကြတော့ YouTube အကောင့်မရှိဘူးပြအကောင့်လိုက်ကျွန်တော်တင်ရအောင်မှလည်းကျွန်တော်မသိဘူးပြเนาะအဲ့လိုမျိုးဒီသချင်း၃ပုတ်ကိုကျွန်တော်က၂ပုတ်ပေါ့ရိုက်ပြီးသွားပြီပေါ့เนาะအဲ၃ပုတ်ရိုက်မယ်၃ပုတ်ရိုက်ပြီးလို့ရှိရင်ကျွန်တော်တို့စောင်းအတွင်းမှာတော့ရောက်အောင်ဖြန့်မှာပေါ့เนาะစောင်းကာလာမှာကျွန်တော်ရောက်အောင်တော့ဖြန့်မယ်အဲဖြန့်တဲ့အခါကျတော့ဗျာဟိုအခုကနည်းနည်းလေးစီစီလေးပါလေလဲတင်ရတယ်လို့ပြောတဲ့အခါကျတော့ကျွန်တော်အဲ့ဒါ live လုပ်နေပါတယ်เออฟอร์มอะเต็มเลยป่ะเนาะมีดอกซีโอมาไอ้นี่เลยๆชอบอ่ะเลยป่ะเนาะดีดีสู้อตันพันอะกုံลงเนี่ยขึ้นมีแต่ลีๆเนี่ยมาฉันฝืนกวนยามาဖြစ်ပါတယ်เนาะเอออะไรเอาไลฟ์ลงเนี่ยเออโลโลเซ่တော့ MTV ย้ายနေပါတယ်မနေ့อ่ะပဲတပုတ်ပြီးတော့ป่ะเนาะ